အခုတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူထုနဲ့ကျန်းမာရေးအစီအစဉ်ကိုတင်ဆက်ပေးကြပါရစေ။အများပြည်သူအနေနဲ့သတိထားရမယ့်ကျန်းမာရေးဆိုင်ရာဗဟုသုတသတင်းတွေကိုလူထုနဲ့ကျန်းမာရေးအစီအစဉ်မှာဒေါက်တာတန့်စော်တင်ဆက်ပေးထားပါရစေခင်ဗျာ။ဒီနေ့မှာပုံမှန်အားဖြင့်ဝမ်ပနကြိမ်သွားဖို့လိုပါသလဲ။ဒီနေ့တစ်ကြိမ်ဝမ်မသွားဘူးဆိုရင်ဝမ်ချုပ်တယ်လို့ဆိုနိုင်ပါသလား။ဒီနေ့တစ်ကြိမ်ဝမ်သွားနေရင်ရောဝမ်မချုပ်ဘူးလို့ဆိုလိုပါသလား။ဝမ်းချုပ်တယ်ဆိုတာကိုအထိပ္ပယ်ဖွင့်ဆိုရတာဟာတာမန်လူတွေအတွက်တော့လွယ်မယောင်တဲ့ခက်ခဲနေမှာပါ။ဝမ်းချုပ်တယ်ဆိုတာကိုပညာရှင်တွေအနေနဲ့ဘလို့အချက်တွေပေါ်မူတည်ပြီးသတ်မှတ်တယ်ဆိုတာကိုအတိုင်းမခံခွဲစိတ်ထုကူဆရာဝန်ကြီးဖြစ်သူဗမာခဒေါက်တာဦးအေးမွန်ကအခုလိုရှင်းပြပါဗါတယ်။အသက်ရွယ်လူမျိုးစုသူ့ရဲ့အလေးချက် cultural ပေါ့လေ။အမှုတည်ပါတယ်နော်။ဥပမာကျွန်တော်တို့ဟိုဗမာလူမျိုးတယောက်နဲ့နော်ဒီနောက်တိုင်းကလူတယောက်နဲ့သတ်မှတ်ချက်မတူဘူးပေါ့လေနော်။အလုံးမတူရသူရဲ့ diet ပါတော့ဟောနော်သူရဲ့ habit အလေးချက်နဲ့နော်အဲ့တော့အဓိက diet အဓိကပေါ့လေကျွန်တော်တို့မြန်မာလူမျိုးအတွက်ပြောမယ်ကျွန်တော်တို့မြန်မာနိုင်ငံမြန်မာစားစားနေတဲ့မြန်မာလူမျိုးတယောက်အတွက်ကတော့အနည်းဆုံးကတော့တစ်ရက်တစ်ခါသွားတင်ပါတယ်သွားတင်ပါတယ်ဆိုပါတော့သူစားတဲ့ဒီသူရဲ့ပုံမှန်စားလူပေါ့လေနော်ဟိုအချမ်းမိုင်လူတယောက်ပေါ့လေနော်သူကပုံမှန်နဲ့စားနေတယ်တမင်နဲ့စားမယ် breakfast စားမယ်အဲ့လူမျိုးတော့တစ်ရက်တစ်ခါတော့သွားတင်တယ်သူစားတဲ့ amount နဲ့အမူတည်ပြီးတော့သဘောတရားပေါ့နော်အဲ့တော့တခါတလေချုပ်စာစားလိုက်ရင်တရက်တခါမသွားတော့ဘူး။မကောင်းကြီးစားမိတယ်။ဒါဖြစ်သွားနိုင်တယ်နော်။တခါတလေကမှနည်းနည်းသီးတို့အသီးနဲ့နေနည်းနည်းဒေဂျင်တို့အစားတောက်များနှိုးတောက်များဆိုရင်တရက်နှစ်ခါသုံးခါဖြစ်ပြသွားမှာပေါ့နော်။အဲ့တော့ normal ဆိုတာဘာလဲဆိုတော့ frequency နဲ့ပြောရခက်တယ်။အကြမ်းမြင်အားဖြစ်တော့တရက်တခါသွားတင်တာပေါ့။ဒါပေမဲ့ယောဂလို့သတ်မှတ်ဖို့ကြတော့ကျွန်တော်တို့ကဥပမာဆေးရလာတယ်ဆိုရင်အဝင်းချုပ်နေလားဆိုလို့ဆေးရတို့ကဒီနေ့တရက်တခါဝင်သွားလားဒီနေ့ဝင်သွားလား okay ဒါဆိုမချုပ်တော့နေရလို့မသွားဘူးဆိုရင်တော့နည်းနည်းလားချုပ်တယ်တက်မလို့ရပါသေးတယ်ဗျာเนาะဒါကဝင်ချုပ်တယ်ဆိုတော့ frequency တစ်ခုတက်မှတ်တာပေါ့တကယ်မှန်တော့ဝင်ချုပ်ခြင်းလို့ပြောမယ်ဆိုရင်တော့ဒီအဲ့အချိန်ရွတ်တစ်ခုတည်းမရသေးဘူးเนาะအချိန်ရွတ်ကလည်းခုနပြောလို့အဲ့တို့ဘယ်မှလူမျိုးဆိုရင်နှစ်ရက်မှမတစ်ခါမသွားဘူးပေါ့နောက်တိုင်းလူတွေတော့သွားရင်မှတစ်ခါမသွားဘူးဒါမျိုးပေါ့เนาะဝမ်းသွားတဲ့အချိန်ရပုံမူတည်ပြီးဝမ်းချုပ်ချုပ်ဆိုတာကိုဆုံးဖြတ်တာဟာပြည့်စုံမှုမရှိဘူးလို့ဆိုရမှာပါဝမ်းရဲ့အပြစ်ကျဲအနေထားနဲ့ဝမ်းသွားတဲ့အခါအားဆိုင်ဖို့လူမလို့စားတဲ့အချက်တွေကိုလည်းထဲသွင်းသုံးသပ်ဖို့လိုတယ်လို့ဗမာခဒေါက်တာဦးအေးမွန်ကရှင်းပြပါတယ်။နှစ်ချက်ကတော့အချိန်အပြင်သွားတဲ့ဒီဝမ်းရဲ့အနေထားပေါ့လေနော်။တကယ်တော့အင်းနဲ့အစာနဲ့ပြောမယ်ဆိုတော့ Bristol's 2 ချက်ဆိုရှိတယ်။ရေကျဲလားပြက်လားမာလားကြောက်လို့ခဲပါလားပေါ့နော်။အဲ့တော့ဝမ်းရဲ့အတုံးကအယောင်ကိုမာတယ်ခဲတယ်တဲတစ်ခါသွားတာပဲ။အဲ့လိုဖြစ်ရင်လည်းဝမ်းချုပ်တတ်မှာပါ။ဒါဒီလိုရေတန်းနေနေပြီဒီသဘောတရားပါเนาะတရက်တစ်ခါပဲသွားတာဝင်းရရေဝေါ်သွားနေတာဝင်းနေနေကျင်းတာပါတော့เนาะဒီဘောအဲ့တော့သူသဘောကတော့ဒီကဝင်းပေါ်လို့မူတည်တယ်သုံးချက်ကတော့တရက်တစ်ခါသွားတယ်ဝင်းရလဲပါတယ်သိတော့အခဲတော့တော့မဟုတ်ဘူးသို့ဆိုလဲပဲတားချုံနဲ့တားညှင့်တယ်တော်ခဲရခဲသွားဆိုရင်ဒါဝင်းချုံတက်မှလို့ရပါတယ်သို့သဘောကဝင်းချုံတာတက်မှခြင်းသီးတကယ်ရတာပါလေ frequency အချိန်နဲ့ဆိုင်နေဝင်းရအနေထားပေါ်လဲမူတည်တယ်သုံးရပါလေသူ့ရအာထုတ်မှုပေါ်ဘလောက်ပင်ပန်းနဲ့เนี่ยแหละပြောရမှုတွေမူတည်ပါတယ်အဲ့သုံးချက်မူတည်ပြီးတော့မှကျွန်တော်တကယ်အတိအကျတော့เนาะစာနဲ့ပြင်နေပြောမှဆိုအဲ့မှာအမှတ်တွေပြပြီးတော့မှဝင်ချုပ်တက်မှတာပေါ့သဘောเนาะဗမာလူအချမ်းမင်းပြောမှဆိုရင်တော့အဲဝင်တက်တခါသွားမယ်နှစ်ရက်လောက်မသွားဘူးလို့ဝင်ချုပ်ပြောတော့မှာပဲเนาะဟုတ်ပြီဝင်ချုပ်တာဟာကျမကြီးရှူတော့အရာဆိုးကြီးတွေများစေတဲ့အပြင်နေ့စဉ်လူနေမှုဘဝကလည်းထိခိုက်စေပါတယ်အစားအသောက်နဲ့လေ့ကျင့်တွေကိုပြောင်းလဲခြင်းအပြင်ဝင်ချုပ်တဲ့အလေးထားကိုရောနှင်းအောင်ကြိုးစားဖို့လိုပြီးအစားအသောက်နဲ့အလေးထားတွေပြောင်းလဲလို့မှဝမ်းချုပ်တာဆက်ပြီးရှိနေသေးတယ်ဆိုရင်နားလေတကြံတဲ့သူတွေနဲ့ပြတာတိုင်းမင်းတင်တယ်လို့ဒေါက်တာဦးဝေမွန်ကအခုလိုကြံပေးပါတယ်အကြံမင်းကတော့ဒီဝမ်းချုပ်ယောဂဒီဦးလန်းချောင်းယောဂမှာအဖြစ်များဆုံးတော့ပြောကြရတော့ပါเนาะကျွန်တော်တို့ဟိုစီဂျိုယောဂလိုပဲသူကလည်းတော်တော်လေးကိုလူတစ်ယောက်ရဲ့ lifestyle เนาะသူ့ရဲ့ quality life ကို impact ဖြစ်တာပေါ့လေเนาะခုနက communication မှာဘာပဲမဲ့ social lifeသူရဲ့ personal life မှာတော်တော်ဒုက္ခပေးပါတယ်ဒါလေနော်ကိုကတော့မသိလူများစုမသိပါတော့ပါလေဒါဒီမှာအချိန်ကြီးများပြီးနေစိတ်တွေကသူကတန်ရှင်များနေဒီပြဿနာကနော်တနေရာသွားလိုက်ရင်သူဝင်မသွားတာနေသွားနော်ဆိုတော့ဒါလေးကိုကျွန်တော်တို့ကဟိုကိုစီပီးနေတာယောဂတခုတော့မဟုတ်ဘူးယောဂတခုလက္ခဏာဆိုပေမဲ့ဒါလေးကိုကျွန်တော်တို့ပြုပြင်မှုစူးစမ်းတင်တာပေါ့နော်စူးစမ်းတင်တယ်ဆိုတော့ပေါ့လေအကြံပေးရတော့တော်တော်များများလည်းကိုယ့်အောက်ကကုနေကိုစေကိုတော့တိုင်းစီတောက်လိုက်နော်အင်းစီတောက်လိုက်တောက်ကြတာပေါ့နော် GPC ရေးလည်းကုကြတာပေါ့ဘလိုဖြစ်ကုပါနော်စေးတွေတောက်လို့ရပါတယ်သို့တော်လည်းပဲဒီကချက်ကခုနပြောပါလေ diet နဲ့ habit ကိုပြင်မှုအေးကြည့်တာပေါ့ဝင်သွားတာကိုမနက်ပိုင်းမှလေးအချိန်မှန်လေးပြင်မယ်အောင်ဆိုင်ပြဝင်သွားမယ်နော်အိမ်လာနဲ့ထိုင်ပြီးတော့ခုနပြောလို့စာဖတ်နေတယ်ဖီဆိုသုံးနေတယ်ဒါအောင်ဆိုင်အဲ့လိုမဟုတ်ဘူးအောင်ဒါအတို့ကိုစူးစမ်းလုပ်နေမယ်အချိန်လေးပြင်မယ်မနက်မှလေးရေမြတ်တောက်မယ်တနေ့ကအရေမြတ်တောက်မယ်ဟင်းသီးရည်တောက်မယ်ကျွေးတောက်မယ်အဲ့ lifestyle ကအရေးပါပါတယ်
နော်သူ exercise လုပ်မယ်ဒီဘက်တရားလေးပဲတော့ပါနော်နောက်ကိုကိုသိတယ်ဘယ်ဟာစားလိုက်ရင်ငွေချုပ်သွားတယ်ဆိုကိုကိုသာရှောင်းမှာပေါ့နော်အဲဘယ်ဟာလေးရပြင်ဝင်နေနဲ့မှန်စီတာပေါ့ဥပမာတရားသီးလေးစားရင်ဝင်မှန်လားနည်းလေးစားရင်ဝင်မှန်လားဒါမျိုးလေးပဲတော့ပါနော်ကိုကနေကိုရှိပါတယ်တော့ပါနော် juicy လေးနော်ချုပ်ဆိုလဲဆိုတော့ဟိုမင်္ဂလာသီးဟိုဟိုဗာလဲစားရဖြိုးတော့ရင်ဝင်မှန်တယ်ဒါမျိုးလေးပေါ့လေတော်တော်မတူပါရှိပါတယ်ကိုကကိုကိုအတွက်တင်နမှာလေကိုရွေးတော့ပါတော့ပါเนาะအဲ့မှမတတ်ဘူးဆိုတော့ဆေးကန်းသွားပြမယ်ဆရာဝန်နေเนาะ GB ဆရာဝန်နေပါပြမယ် primary ဆရာဝန်နေရတာပါလေခုနပြောတဲ့ course ကိုရှာပြီးမှာပေါ့သိတဲ့ course ပေါ့เนาะဒီမှာ DM ရှိတာလားเนาะခါအကျိုးထိလာတာလားဟုတ်လားဒီဘက်ကဒီ direct link နေအားနေနေတာလားဒါမျိုးတွေပေါ့ဘာစိတ်တောင်းနေရလဲဒီစိတ်တွေပြောင်းနေတာဆိုစိတ်မျိုးပေါ့เนาะအဲ့ဒါပြင် low end လေဝင်ပြောစိတ်တွေပြီးမှာပေါ့ဒီနေမှာဝင်ပြောစိတ်တွေပြီးတဲ့ခါမှာတော့အကြိုက်တမျိုးတွေအကြိုက်မပြီးနဲ့လှက်လေးပြီးနေမယ်ပေါင်းပြီးမယ်ဆိုဒီဘောတရားပေါ့အတိုးလျှော့လို့မပေါ့เนาะတကူလေးကိုတောင်းနေမယ်ဆိုတော့ဒီ dose များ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 လာတော့ကျန်ဘာမှမကုနိုင်တော့တော့ပေါ့လीအဲ့ဒါကျွန်တော်တို့အကြီးမားခွဲရဆဲရလေးဖြစ်တတ်တဲ့ဘောတရားပါเนาะအဲ့ဒီဂျားရမှာမှအဓိကပါလေအဓိကသူ့ရဲ့ communication တွေဖြစ်တတ်တယ်နော်ကိုယ့်အောက်ကဟိုကိုယ့်ကကုနေတာလေဖြစ်ဖြစ်နော်အနည်းငယ်စေခဏကုဖြစ်စေသူတို့ကဝင်သွားရင်သွေးပါလာတယ်အဆိုးကနာလာတယ်နော်အလုံးတွေကြေးပေါ်လာတယ်ပိန်လာတယ်နော်ပူပူဆိုးလာတယ်ဆိုရင်တော့လေကျွန်တော်ဒီအထုကုတွေနဲ့နော်ခွေးဆံဝင်ပြလို့ရတယ်ကုလန်ချောင်းဆံဝင်ပြလို့ရတယ်ဒါလေးတွေပဲကျွန်တော်ပြခြင်းအဖြစ်ယောဂကြီးမှဖြစ်ခင်ကြိုသိနေတာပေါ့အဲဆိုရင်ကုလို့ကောင်းတယ်နော်ကိုပူလို့အသက်ရှိတာပေါ့နော်အဲ့လိုပဲကျွန်တော်ချန်ပြပြသေးတယ်နော်ဟုတ်မိမိမှာဝမ်းချုပ်ခြင်းအလေးချင်းရှိမှရှိဆိုတာကိုသိရှိပြီးပြပြနိုင်စေဖို့အတွက်ဝမ်းချုပ်ခြင်းလက္ခဏာတွေအကြောင်းကိုတင်ပြပို့လိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါ